Mizzima Media ရဲ့သတင်း channel တည်တံ့ဖြစ်ထုတ်လွှင့်နေတဲ့ Mizzima TV ကျမတို့မှကြပါစားခင်ဗျာမင်္ဂလာပါခင်ဗျာမင်္ဂလာညချမ်းပါရှင် Mizzima News Hour Mizzima သတင်းစီစဉ်ကနေကြိုဆိုပါတယ်နေ့စဉ်နဲ့များဖြစ်ပျက်နေတဲ့နောက်ဆုံးရပြည်တွင်းပြည်ပသတင်းတွေစီးပွားရေးသတင်းတွေသတင်းဆောင်ပါတွေဆွေးနွေးပွဲတွေအထူးတွေ့ဆုံမေးမြန်းချက်တွေနဲ့အစီအစဉ်ပေါင်းများစွာကိုထုတ်လင်းပြသနေတဲ့Mizzima Satellite Free to Air Channel Mizzima TV Channel ကိုတော့မနက်6:00ကနေစပြီးည7:00ရထိမြန်မာနိုင်ငံနဲ့အာရှနိုင်ငံတွေစီကိုမြန်မာဘာသာနဲ့ထုတ်လင်းပြသလျက်ရှိပါတယ် Mizzima TV ကိုဖမ်းယူကြည့်ရှုဖို့ဆိုရင်တော့ Thaicom 6 Jodu နဲ့ Asia Set 7 Jodu တို့ကနေ2ပေစလောင်း10ပေစလောင်းတို့နဲ့ဖမ်းယူကြည့်ရှုနိုင်ပါတယ် Thaicom 6 Jodu နဲ့ Mizzima TV ကိုဖမ်းယူကြည့်ရှုမယ်ဆိုရင်တော့Thaicom 6 78.5 degree EKU band ကိုချိန်ပြီးတော့ downlink frequency 12729 MHz symbol rate 3000နဲ့ polarization ကိုတော့ vertical မှာထပ်ပြီးဖမ်းယူနိုင်ပါတယ်။ Asia Set 7 Jodu နဲ့ Mizzima TV ကိုဖမ်းယူကြည့်ရှုမယ်ဆိုရင်တော့ Asia Set 7 105.5 degree EC band ကိုချိန်ပြီးတော့ downlink frequency 3760 MHz symbol rate 26000 နဲ့ polarization ကို horizontal မှာထားပြီးတော့ဖမ်းယူနိုင်ပါတယ်ရှင်